เนาะแกมิงลาบาเปียงมุปုံตุติยะบายบ่เนาะเปียงตุติยะบายมาတော့ဟိုအသေးစိတ်ကြီးတွေလာပြီးတော့เนาะအသေးစိတ်ကြီးတွေအစုတ်တန်လည်းပြောင်းကြိုင်ပြီးပေါ့เนาะပြောင်းမှုဒီမှာဟိုတန်းစီယာနာလေးနဲ့တန်းစီယာနာလေးလိမ္မော်လေးနဲ့ဒီမှာပြောင်းမှုဟွာလေးမှာဒါတော့ကကြာလည်းဒီလိုပေါ့အသားချင်းတွေပဲဖြစ်အောင်ပေါ့ဒီလိုက်တာနဲ့သူက ဟိုအော်ဘဂျက်အီလူးရှင်းဆိုအဲ့ဒါကိုပြောတာလေအော်ဘဂျက်အီလူးရှင်းအမြင်မိုက်ဆိုင်ရာသူကဟိုတကယ်လို့ထင်လာအောင်ပေါ့နော်တကယ်လို့တကယ်မြင်လာအောင်တကယ်စားကျင်စရာသူကတကယ်စားကျင်လာအောင်အဲ့ဒါအရေးကြီးတော့နော်သူကဓာတ်ပုံကိုဒီလိုဓာတ်ပုံနောက်လိုက်ကြည့်ုံနေတော့အဲ့လိုမရနိုင်ဘူးလေနော်ဟုတ်ပြီ ရရလိုင်းတော့တော်တော်နှေးနေမကြရတော့နည်းနည်းကင်မရာတော့အကြည့်သေးမကောင်းဒါမဲ့အဲ့လိုလိုင်းမထစ်တဲ့ဟာတော့နည်းနည်းပြောင်းလို့ရတယ်ရသလောက်တော့ကြည့်ပါဦးမယ်နော်နည်းနည်းသင်မပြင်းတော့ရူးကင်မရာနဲ့ပြောင်းတာပေါ့ဝက်ကမ်ကင်မရာမပြောင်းဘူးရွာလေးတွေဒီနိုင်ဆိုတော့အကူဆုံးရဟိုဂျီနိုင်အကြီးကြီးပြောတာဟုတ်လား ဒီတိုင်းတိတိလေးတွေလားအကြီးကြီးလားဒီမှာပြောင်းဘူးရဟိုပြောင်းဘူးဒီအစီလေးတွေပေါ့နော်အလင်းမောင်ဘောဘူတီဘီကွာဒါကြီးရတယ်ချစ်သမားတတိချင်း live follow ခြင်းလဲသူကဒူးတယ်မပေါ်တော့ဘူးအလင်းမောင်သဘောနဲ့သူကတွေ့ပြီးတော့ပြန်ပေါ်ပြီးရ ဒီဘက်ကကြတော့သူကဒီမီတောက်ရဲ့အယောင်ဟတ်တာနော်အယောင်လေးတွေအရင်မီးအောင်ဖမ်းအသေးစိတ်ပဲလေဒီမှာကြဒီမီတောက်ရဲ့ဟိုလိမ်မော်ရောင်ပေါ့နော်အဲ့အယောင်တော့အားကောင်းနော်ဆရာကြီးပြဖို့အကြည့်ပြင်သေးတယ်အညကလည်းကြီးပြအောင်နော် ช่วยดูพยาไก่แล้วเอาเมียอุเสียนอกยีปะบาเมเนาะโอเคပါเสียกูอ่ะกูโหยีปะปုံนี้တော့ตึกတော့อ่าတော့ไม่ยาบ่าวครับแม้เลยเอาแต่กูอ่ะยีบ่าวมาได้ป่ะเนี่ยเสียเออกูไปโรงพยาส่วนแล้วดูพวกกูอ่ะช่วยโรงพยายีล่ะก้าวเนี่ยโหบิจิพยาฤดากูตรุนี่อายนี่ล่ะอ่ะเนาะกูอ่ะปုံไม่ยีกันมาเลย ကိုမြင်နိုင်တော့ကိုမဝင်လာတော့စသည်ဖြင့်ပေါ့အချာကြီးတဲ့သူတွေရှိပါတယ်ဒါကြီးကိုကအချင်းအာယုံယူရတာပေါ့လေသူတို့ဘယ်လိုရေးဘယ်လိုကိုကငါဘယ်လိုရေးမလဲဒါတွေကလေပုံတော့ဘုံကဟိုဘာနဲ့တူတယ်လဲဆိုတော့ခုန operation တစ်ခုလုပ်တယ်လို့ပေါ့ operation ဆိုတာကဟိုဆရာဝန်ကိုခွဲစိတ်တာလဲ operation ပဲပေါ့ဒီလိုအချားဟွာပေါ့ဒီမှန်ချက်တစ်ခုလဲ operation ပဲပေါ့ operation တစ်ခုလုပ်ဖို့က तू ကဟိုပစ္စည်းကိရိယာလဲသူကသုံးရတယ်လေအဲ့ပစ္စည်းကိရိယာသုံးတာတွေပါလေကိုကတိရတာအခုမှပြုတင်ပြဿမှုတွေအများကြီးရှိတာဟုတ်ဒီလိုပုံတဘုံကဒီလိုဟိုစိတ်ကူးပေါက်ယုံနဲ့ထရေယုံနဲ့အဲ့လိုကောင်းအဲ့လိုတော့မဟုတ်အဲ့တော့ဟိုအကျွမ်းကျင်ပြီးတဘာချင်းနဲ့ဟိုဆရာတွေမှာတော့အဲ့လိုသူတို့အရင်အတွေ့အကြုံတွေကဒီလိုတော့အများကြီးသူများလို့ပြင်ဆင်မဲနဲ့ကောက်ခံကလုပ်လို့ရတော့ရှိတာပေါ့ဒါပေမဲ့
มาอินนี่ปุ่งยิ้มมาอินนี่ปุ่งเนี่ยที่อันย้ายย้ายเชียยิ้มย้ายยีราดาดีอ๋อจับปุ่งเนี่ยอ๋อย้ายเชียที่โอ้มันนี่ต้องยิ้มแบบย้ายจีชุดมันย้ายมันเอลูกบ่กูอายุงบ่ย้ายมวยอยู่อะไรบ่แต่ตอนนี้ยิ้มแบบตัวเลยกูมายิ้มแบบเสียเสียมาเอลูกมีอายุเนี่ยมาสู้ได้อะไรอันย้ายง่ายอาจจะดูว่ายิ้มจีมันที่ปุ่งนี่เราดีเราย
เนาะโอ้ดับบงดับบงอยู่ไอ้ดับบงเนี่ยไม่ดูดองไล่ยิงเนี่ยတော့ปัจจีไม่ผิดปัจจีเนี่ยดูออกจ้ะတော့ปัจจีปัจจีโหผิดสิได้ปัจจีเนี่ยดูสิได้อาจารย์เตย่าเลยเนาะเนาะอาจารย์เตย่าเลยกว่าตีอ่ะเนาะผิดสิได้อาจารย์เตย่าป่ะเนาะไอ้เราก็สรุปขอรับป่ะเนาะไอ้ตรงมากูเนี่ยโหเรซัพป่ะยาชิลาได้หว่าบ่ผิดมาอูก้าวมาอู ดีมามีดูดาลีนี่จ้ะเราเตรียมมาอย่างนี้นี่แน่ๆพอลงนะอย่างๆอย่างแล้วก็มีอย่างหัดดาลีดีมาแล้วดูเว้ยมีอย่างหัดดาลีชี้อ่ะ เดี๋ยวกว่าปงรวงยิ้มเลยส่วนนี้มันยิ่งเงี้ยเนาะยิ่งเนี่ยเส้นละที่ปงอาบลุยยิ้มเลยสาเรียดีกับปงยิ้มเลยเนาะเดี๋ยวที่ปงจ้าเราที่ปงมาบ่าวยี่อะไรเลยส่วนที่กาลาสิจูเอชันก็เลยไอ้ยองมีดาวยี่ไอ้ยองยิ่งอาบ่เนาะมันเลยโมรุอันนี้อวารุส่วนกาลาสิจูเอชันมาอาเก่าตรงยองเนี่ยไอ้ยองเนี่ยไอ้เนี่ยพอว่าไหมนะพี่เราที่ปงมุ่ยแต่ช้าบ่เนาะไอ้แต่ช้าไอ้นักขุดดีกับพอว่ามาเนาะ เราที่ปงมาจ้าเราโอ้มาดรอยน์บ่ดรอยน์ย่าเราเบียร์เบียร์ยี่ดรอยน์ย่าเราป่ะเนาะแต่ตรงนั้นบ่ตรงนั้นบ่มาเลยตัวมีตัวยาเจนเนี่ยวันเนี่ยวันเนี่ยอันนู้นเนี่ยตรงมาเลยตรงก่อนเสร็จตรงมาเลยที่ปงมาเตะวิโรอันนี้ไอ้มาแค่ไหนตัวที่อ่ะมันรู้ตัวเทนี่นะเว้ยนะดรอยน์ตรงหมดใจช้าใจช้าเราเยี่ยจีเลยที่ปงมาโอ้ใจช้าเสียรัวปอบพอบีอ่ะแล้วตัวมาวิ่งตัววิ่งตัวเราดีดีเดี๋ยวพอเลยบ่ที่ปงมาเลยดี ที่เดี๋ยวพอเลยตัวเนี้ยโอ้ที่ไว้จะบ่มาเลยที่ผมมาเอาดีอันนี้มาเปล่าวันแต่งชาบ่นะแต่งชาเนี่ยคุณอากาลาบ่กาลามาบ่าเลยตัวกาลาอินเดนซีดีนู่นเลยขอเลยสิจูเอชันครูมาลูกขอเลยยาวเนี้ยเป็นอาบ่นะเอ้ยเราบ่งยี่อ่ะเอ้ยเราคุยกับปงนี่บ่มาบ่าวยี่อ่ะไหมตัวละมาตีลูกเชนเนาะตัวโอ้ถ้าปงไล่กูยี่ไงเนาะ ไอ้ลูกตัวสามมุมมาบ้างถ้าพวกเราแรงเนาะเป็นประมาณสองเลยเนาะเนาะถ้าพวกเราที่เข้ามาถ้าแบบนี้ยี่เรื่องตัวใหญ่ถึงมาเก็บเมาเนาะที่ลูกพี่ลูกยาวลงมาหัวพวกกูอายุสิบกูเนี่ยเพื่อความอยู่รอดชีวิตรอดชีวิตได้บ่ได้ตลอดเนี่ยบ้าง ดีมาดีมอนะพี่ว่าอย่าไปยิงเลยตัวนะมาอย่างนี้อย่างนี้อย่างนี้แล้วพ่อแม่เนี่ยรู้อยู่ตรงไหนดิ ไอ้เราอาจารย์ต้องมาดูดีวินซานิวเดียมบ่ นะตาตาแล้วแต่ตะลุงยีลาเลยว่ะอาทิตย์กาลาบ่นะนะกูว่าตอนนี้จังแต่ป้าแม่เนี่ยรู้ซีดีตรีจีนะกูถามว่ากูดีเนี่ยมันได้มาบ่ต้องดองต้องดองในลีดองยาวจีไหมเนี่ยเป็นเนี่ยเราไอ้เจ้าดีมาที่มาพียงบูว่าบ่มี มีมีกว่าที่เนี่ยจะบาร์ดีกว่าอภิญญาลิเพรสเชนเพรสเชนบลูเนี่ยไม่ใช่อะไรเนี่ยเนี่ยเพรสเชนแบบผมยาอะไรพวกนี้เนาะยามูมีตูเลฟอะไรเดี๋ยวมาเสียมีอะไรเหรอเลมอนเนี่ยแคดมีเยลโล่เนี่ยเวลาเสียเสียดีจังไม่ใช่อะไรเลยเดี๋ยวมีบ่เสียมีอุสเซ่เอชางาลีพายามเดี๋ยวเสียไม่มีใครรู้อ๋อมีเด็กกับคุณอะ แคดมิเอออเรนจ์ปาร์แคดมิเอเยลโล่ปาร์นะพี่ว่าออปราตัวเนี้ยแฟนซีอย่างปาร์เลยไอ้อย่างตรงอย่างเนาะโอเคเสียชิซูบะเนาะเสียว่าอีปงนี้ดิเสียว่าเอ็มทูออนบีชมาจ้าเราเสียไอ้ยองกาลาโกชินนี่จะเลยเสียแท้ๆยี่ปีเลยเนาะตาเน่บอกเลยโอเคเสียว่าจ้าเรา
video nene jaro YouTube ma bole kwa mtim jit daro nene cha wa ta da di pong yi de ba ko nene a tan ni lo sa sa le yi yaw mya pyan lo sa le yi yaw a no le chi na sia ko plan ne ko sia ma lou chin nai mya na a chin ya lauk ku ma lauk ဟိုပြောင်းမှုကတတိချင်းဆိုပေမဲ့အကုန်လုံးကိုတတိချင်းလိုက်ရရတော့မဟုတ်ဘူးနော်။ဒီဒီပုံကတော့နည်းနည်းလေးအခုဒီညတော့ပြီးမှမပြီးတော့ဘူး။မင်းဆက်ရေးပြပါတော့အစားဆုံးနေအောင်။ဒီလိုရတာပေါ့။ဆရာကျဲနေနေဆရာ။နော်။အဲ့ဒီမှာဆရာဟိုပြတ်တာလေးတွေအော်လမ်းကြပါရဲ့ခဏ။ Thank you, Gordon. Daria. ပုံနေကိုကြည့်လိုက်လို့ချင်းလေဒီအနုပညာမှာသဘာဝသာရှိတာဟုတ်အဲ့တော့ဒီပြောင်းမှုတော့ရေးကြတာပဲเนาะရေးရမှာဘသူကဟိုဘယ်လောက်ထိဒီပေါ်မှာအနုပညာအမြင်နဲ့သဘာဝနဲ့ရေးတာလဲဆိုတာကြတော့အဲ့မှာကြွာသွားတာပေါ့လေเนาะเนาะတရားဟိုလူပစ်တန်းတော့မဟုတ်ပေမဲ့တရားသင်ကြားရေးထဲမှာပြောင်းများစွာမြုပ်နေတဲ့သူဆိုတော့ အခုလိုမျိုးအားကြိုက်ခွန်စားရေးပြတာကတော့ဒီမှာတစ်နှစ်ကျော်ပဲရှိသေးတာပေါ့နော်။နောက်ကျတော့မပြောင်းမှုတွေတပည့်ချင်းကြားလဲအရင်ထင်းပြီးတော့လေပကြီးမဆန်တော့ဘူးပေါ့နော်။ဟိုသူကသူပြည်တာလေးရောတာပြတ်တာလေးတွေဒါလေးတွေကိုဆရာတို့ကပြန်တွက်စား ยามุสราตะบี้จิ้นสราตะกูใส่แท้อ่ะกูอติอ่ะนโกหว่าบ่โหนโกตีบี้ตีบี้ดาบ่เนาะตีบี้ดาอติเนี่ยตีดาดิแล้วมี้สราปูเลยสราดาก็ไม่กั่นจริงเลยกูอ่ะนบี้สราปูเลยสรานโกเนี่ยตีบี้ดาอติเนี่ยดิไอ้ตะโบเว้ยเออตะบี้จิ้นฉิดามันแม้ตะบี้จิ้นไล่ยีโลยีโลจริงอ่ะปะจีเนี่ยไม่ดูหรอก ติเป็นเนี่ยดูเว้ยติเป็นตะยั่วชิ้นจิล่ะดิติเป็นมาอยั่วติเตียนจิอ่ะดาดูไลน์ตีตาเว้ยだแม้ตะยั่วชิ้นตั้วจิอ่ะปะจีเนี่ยไม่ดูหรอกเว้ยไอ้หาลีนี่อ่ะไอ้หลูปะจีซั่นอ๋อโดยไกษะลีนี่อ่ะโหแค่ตาป่ะเนาะปုံตะปုံตูอ๋องยีบูอ่ะถ้าปုံเนี่ยตูอ๋องยีบูก็ไอ้หลอกนี้แค่เดะโหลไม่สนใจอูป่ะเนาะเนี่ยปะจีดับปုံตะปုံปะจีเนี่ยตูอ๋องยีบูจ้ะรอ ပို့ပြီးတော့ခတ်သွားတယ်အဲဓာတ်ပုံတွေကကြောင်းဘူးပေါ့နော်ကိုပကြီးရတဲ့ကြောင်းဘူးအဲ့မှာမဟုတ်သဘာဝရှိတဲ့သူကြီးတဲ့အမှာလှုပ်ချက်တွေအယောင်နေတဲ့တကယ်မိအောင်ရတာဒါဒီဒီပေါ်မှာအရသာတွေကွာသွားတာပေါ့ကြောင်းဘူးလဲရေးဖို့အရင် မနစ်ကဟိုပထမဆုံးချောက်လာပိုင်းတင်တဲ့ဆာပြောင်းမှုတစ်ခုတော့ရေးပြပြပါဟိုကျမတင်ပေးရလေးတော့အများကြီးပါပဲနောက်ဖြည်းဖြည်းချင်းတင်ပေးပါနော်ဟိုဒီကျူးမှာလေးလာလို့ရအောင်အဲ့တော့ဒီမှာ ဒီမှာကြာတော့သူကဟိုပါပဲနည်းနည်းများတယ်လိမ္မော်ဘက်ကိုအလယ်မှာကြာလေနည်းနည်းလေးလိမ္မော်နဲ့ဒီမှာဟိုလေးနဲ့ခုနကဒီမှာကြာပေါ့ပါမန်နန့်ရုတ်လေးနဲ့ဒီနားလေးမှာကြာဟိုတတိချင်းတိတ်မမြင်ရဘူးသုတ်တန်လည်းလိုပဲပေါ့ဒီလိုတတိချင်းကြီးမဲ့တော်ဒီလိုပေါ့ပွိုင်းတက်ချိတ်ပေါ့လေအဖျားချွန်တဲ့ရောင်းဝင်ပွိုင်းတက်ချိတ်လို့သုတ်တန်ဟိုနဲ့သုံးတာပေါ့ဒီရောကြီးမဲ့ဟာကြာရေသေးတ
Bolu rabo.
ပြီးကျင်လာကျင်တော့လမ်းမေးပါနော်ကြားတယ်နောက်အခြားဟိုဒီအခုရေးပြတဲ့ပုံနဲ့မဆိုင်နဲ့ပကြီးနဲ့ပတ်သက်တာတွေဒါတွေကတော့နော်မေးလို့ရပါတယ်ပြန်သိတလောက်ပေါ့ ကတော့ဟိုဒီလိုပုံရင်းနဲ့စကားပြောပြီးတဲ့ဆိုတော့အကြောင်းနှစ်ချက်ပေါ့နော်ဒီတိုင်းဘာမှမပြောလဲပြင်းစရာကြီးဖြစ်နေမှာရယ်။နောက်ပြောရင်းနဲ့ဒီဘုဒ္ဓတာတွေလည်းရအောင်ပေါ့နော်ခဏလို့ဒီသေးရေးသည့်ဖြစ်စေမရေးသည့်ဖြစ်စေဟိုဆရာပြောတာရေးသေးတစ်ခုရဲ့မဟုတ်လေပကြီနဲ့ဆိုင်တဲ့သဘောတရားလေးပေါ့နော်။အဲ့တော့ဗာလေးပြောဟိုဒီလို ကိုယ့်အကိုယ်ဆိုရင်တခါကျရင်ဟိုမရေးပြမဲ့ပုံတွေကရေးပြခိုင်းတော့လေရေးပြဖြစ်သွားတယ်။ဟိုဒီမှာဒါဒီဟိုမီမီကျွန်းတာလေးရတာပရက်ရှင်ဘလူးပေါ့နော်။ပရက်ရှင်ဘလူးကနည်းနည်းလေးဘန်းဆင်တာနည်းနည်းလေးရောလိုက်။ပရက်ရှင်ဘလူးအစ်စ်ကြီးပဲအရန်ပြနေမှာသို့လို့နော်။ဒီဘက်မှာပို့ပြီးတော့ဒီဘက်မှာမီကျွန်းတာပုံများတယ်နော်ဒီဘက်ကဟာလေးသွား။ ကျမကပြောင်းမှုဆိုတဲ့ကိစ္စကြာအဲ့လိုတတိချင်းသွားတော့ဒီမှာကြာလိုက်လို့ပြောင်းနာလေးကြီးလား အဲ့ဒီကြာစိတ်ချရနော်ပုံမှာတော့နည်းနည်းကြာမြင်ရလားမြင်ရလားတော့မသိကျောင်းမူတတိချင်းဒီမှာအလင်းပျောက်နာလေးတဲ့ရနေတယ်ဆရာနော်ဒီမရက်ပါဘူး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 လိုင်းနေတာဟုတ်ဟုတ်ကဲ့ပါဆရာဟုတ်ဟုတ် အဲ့ဒါလေဒီမှာဒီဘက်မှာတော့မီးကျွန်းတာလေးများတာပေါ့အဲ့မှာကျတော့သူကဟိုဒီမှာ permanent roots လေးနဲ့နေမော်လေးနဲ့ဒီမှာသူပျောင်တာလေးလည်းကြံအောင်ပါဘောနော်ဟိုဒါလေးတွေကသူ့ရဲ့ဟို beauty လေးဒါလေးသွားပြီးဝုန်းဝုန်းသွားလို့နဲ့ဒီပုံမှာကြည့်ပြအောင်ကြည့်တော့နော်ဒါလေးတွေမှာစိတ်မချင်တော့ဒီပုံမရေးနဲ့ပေါ့နော်ဟိုကြီးလဲဆိုတာကိုယ့်ရဲ့ choice ပဲလေ ကိုကြိုက်ရင်ကိုကြိုက်ရင်လည်းရအောင်ကြီးဘယ်လိုရအောင်ကြီးမလဲစဉ်းစားဟိုဘယ်လိုလဲအပေါ်ရန်ကြိုက်ရုံနဲ့တော့မရဘူးလေဒီပုံကြိုက်တဲ့ဆိုရင်ဒီပုံဟိုဟာဖြစ်နေတဲ့ဆိုရင်ကိုကဘယ်လိုရအောင်ကြီးမလဲဘယ်လိုရေးမလဲဒါသိချင်ရမယ်ဆွဲချင်ရမယ်ဒီနေ့ရင်းကြအယောင်ကူးတာလေးနည်းနည်းပါတယ်ဟိုပစွန်နှုံးလားလို့တော့မခက်ဘူး အဲ့ဒီလိုအကြောင်းဟိုအကြောင်းကူးတဲ့သဘောလေးနည်းနည်းပါတယ်မှာဒီမှာလိမ်မော်လေးနဲ့ပြီးတော့မှဒီဟွာလေးနဲ့ဒီဝါဒနာချင်းနေအများစုကဖြစ်နေကြတာကဖြစ်ချင်တာကြတာကနော်ဒီလိုအနှစ်340ဆယ်လောက်ရှိတဲ့ဆရာကြီးရဲ့ရေးတဲ့ပုံတွေကို သုံးလေးရက်လောက်နဲ့ဖြစ်ချင်တာဘူးအဲ့လိုတော့မရဘူးလေနော်ဟိုတကယ်ဟိုဖြစ်တဲ့ဆရာရဲ့ဒီပေါ်မှာဟိုဒီနေ့ကဟိုပြိုင်ပွဲကိစ္စလေးပါဒီ AI နဲ့ပြိုင်နဲ့ဖူးရသွားတယ်ပေါ့လေပြိုင်ပွဲဆိုတာက ပြိုင်ပွဲလုပ်တဲ့အဖွဲ့အစည်းပေါ့ဒါသူတို့နဲ့ဆိုင်တဲ့အဖွဲ့အစည်းပဲဖြစ်ဖြစ်ဟောနော်ဒီ institution တွေပေါ့နော်ဒါမဟုတ်သူကသူ government institution ပါပဲဖြစ်ဖြစ်သူတို့နဲ့ဆိုင်တယ်လေသူတို့ကလုပ်တာလုပ်တဲ့ခါကျတော့ဒိုင်ပေါ့ဒါသူတို့ရဲ့သုံးချက်ချက်ပဲသူတို့ကြိုက်တဲ့ဒိုင်သူတို့ယူတယ်
ဒိုင်နီမှာလည်းကြိုက်မျိုးမျိုးရှိတယ်။ဒိုင်နီကြိုက်တဲ့ပုံပေးတာပဲဒီပုံမှာသွားပြီးတော့ဟိုဒီပုံကကောင်းတဲ့အမြောက်သွားအရင်ဟိုပွားလို့မရဘူး။ကိုမကြိုက်ရင်စားတဲ့ဝင်မပြိုင်နဲ့။နောက်ဒီမှာပြောင်းဝဲတော့သူစီကျင်းသွားတာပဲနော်ဒီနာလေးတွေ။ပြိုင်ဝဲမှာသူ့ရတိုင်းဟိုအနုပညာမြောက်သလား။ဒါနဲ့အဲ့ဒါမဆိုင်ဘူးလေနော်။ပြိုင်ဝဲဆိုတာတော့သူကသူပြိုင်ဝဲစီကန်းနဲ့ညီညွတ
ဟုတ်ပြီလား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 ဟုတ်
เออกูเลิกได้หาเนี่ยด่ายนู่นด่ายนี่เนี่ยใจเนี่ยตัวตุ่ดาแล้วเพียงไหนเนี่ยเออหูสุยาเจมียาเจียนอนุปัญญาโอเคมุ่งเจนตัวเราอะโอ้ได้ยังชูมั่งจ้าบ่าวเนาะเออเบลูอนุปัญญาเช่นไม่เพียงเบลูข้ามาไม่เจ้าเดินไหนเนี่ยตัวเออดีเอ็ดดีใจเนี่ยตัวสุยาตัวนอกแท้ตัวใจเมื่อเด็กเป็นนักสุยาอนุปัญญาโลกามาตัวเราที่ จะไปเจนเลยแต่แล้วดูนอกแท้บาลีลูกยานไหนเนี่ยไอ้อะไรเนี่ยต้องเจออะไรเช่นการละที่คุณเช่นไปอะไรแต่ดูเนี่ยที่คุณแต่ช่วงแรกตัวใหญ่แต่แล้วพามาลูกยานล็อกอะไรมวยเราเบี้ยวตัวอะไรเนี่ยไอ้สิ่งเนาะแต่ไม่ลูกยานว่าบอกว่าดีลูกยานมาดูเอาเงินด้วยไปเพื่อนเนาะไอ้สุยาอะไรอะไรแต่ดูตัวก็แต่เนี่ยเขาเป็นเจ้า อาตัวเบรมันนี่แหละเบียงเมื่อไงเบียงเมื่อมาเป็นลูกสุยาเลยเป็นลูกยาเลยแต่ที่อาจารย์ตัวตัวเรียบยูดีเช่นบ่เนาะตัวว่าบ่ฟ้าขอรับบ่เนาะอะไรกี่สิ่งละฮะตัวว่าเรามาดูว่าแต่ตัวเดาไม่แต่งงานนี่ว่าเลยบ่เนาะเบรมันว่าบารีมาเบียงเวียเรียเบียงเมื่อบารียาเลยบ่เนาะเออแล้วเสียงว่าอุปยจันทร์เราเบียงเมื่อ ยังไม่มาสุยาเจนไม่ยาเจนเลยหรอดูที่เนี่ยเนี่ยหรอเนี่ยเช่นไม่เอาเช่นไหนหรอต้องเชื่อรู้หรอไม่ยาบอกไอ้หรอเนาะดาลี่อะคุณจะรู้ว่าโอ้ยไอ้เนี่ยพี่ไอ้เนี่ยปุ่งเนี่ยไอ้ปีที่พี่ไอ้ไม่ถูกมาสุยาตัวอะไรทุกวิมาดูอีไลลูกอะ ที่มาบีมาเจนเลยถ้าเต็งเอาไม่ได้ละนั่นนี่เราเล่าเว้นเสียไอ้ยังบ่ายยังเลยเสียที่มาเสียเลยที่มาดีกว่าเราประชันบลูบ่ประชันบลูโอที่เสียหัวเนี่ยตัวเลยที่บ้านเสียนั่นเนี่ยเยอะเลยแล้วที่มาเจอเราดีมีอะไรมาเจอเราตัวเลยที่มาดีมอลีเนี่ยเปลี่ยนเยอะไปอะไรแต่คู่เจนที่มาเลยแต่ที่เจนที่มาตัวยังกูได้เลยที่เสียได้ที่อะไรนะโอเคว่าเสีย ที่นั่นมาจากยาวนี้เดียวนี่เลยมาที่เดียวตัวเสียชีวิตนะเสียเราเสียชีวิตเสียไปแล้วดีกว่าเสียเจ้าเสียชีวิตอะไรเสียเนาะเสียมา โอ้ดีเลยโอ้ยีเลยสวยไหมเสียไอ้ลูกยีอะไรเสียด้วยมาเป็นมั้งเสียบาดเลยคุณน่ะที่ดูยังโอ้ตบหัวเดียร์นี่อยู่บ่นะตบหัวเดียร์บลูไอ้ใจชาลียังไอ้ยังบลูตัวมันเลยตัวเราเสียด้วยบีเราเสียโอ้ไอ้ดับปงเนี่ยมาดูดวงไล่พวกมองมีกูนี่ละมาเดียด้วยเจ้าโอ้ยีอะไรเสียสิ่งเดียวมาด่ามาเป็นมั้ง
Tao, Dima, Tabuma, Bare, Yonet, Xiaonga, Bajisan, Blue, Luam, so the Kisa was Senna, Vitiamiro, which have been loan at the Dreja, or Nilemini Wave. The Nga Upyang Wira, not Yang Wuli, Pyambunetu, Yada Shio, but he's a war bound, Jizina, a young lady was young. And Dari Utiapian, Chenza Yenali, Tabuma, Dinalia, May, Melu, Dinalia. นี่ดีเนี่ยเลยหมดดีเนี่ยเลยอ่ะวายว่ะไอ้โหลไลค์กูเนี่ยล่ะไม่รู้เนาะไอ้เราตบออกพูดเลยเนาะไอ้เราไอ้ชั่วอะไรนี่แหละเสียปัญญาบ่มาไม่ชูบ่าวไอ้ชั่วอะไรนี่แหละประเด็นเนี่ยရှင်ปะรู้ไม่อยากจะกิจการนี่แหละสิไอ้เราฉิดาป่ะเนาะตะมีนการก็เสียไปหามาไม่ชูราวกูจีนะปัดตะไป เสียอีตรงพามาออกไปได้ถ้าจ่ารองมาไม่ตอกก็ไม่จ่าอูเลยอามาชูได้อย่างจ่าไม่ชิวเนาะกูอ่ะกูจู้ซ้ํามากูย่ากูยี้มากูย่าเสียอ่ะกูลองเปียงมูเลยอ่ะซ้าจิเสียเลยขึ้นนี่เออไอ้เนี่ยไอ้เนี่ยเลี้ยงเอาถั่วนี่มูเนี่ยไอ้เนี่ยเลยเสียรู้อ่ะเลยไอ้ไอ้มาเปียงมูมาตัวเปียงมูอ่ะลงโหดน่ะสลินดาเนาะสลินดีแกฟ้องโหเนาะ เดี๋ยวดูงายอ่ะเดี๋ยวสลินดีแกฟ้องเนาะไอ้ยอมมุ่ยอ่ะดูได้ลงเนี่ยตัวนี้เลยปัวมั้ยเนาะเราตู้มาชื่อได้อย่างเปล่านาลีเลยปัวมั้ยไอ้อะไรนี่กูอ่ะเปลี่ยนตัวเฉยๆอ่ะเราเนี่ยเสียตัวก็รอดีโลสาตินเนี่ยอ่ะดาอัตตะฉิไปดิโลกาลมาปูวิหลัวได้เนี่ยเสียซีซั่นบาริเสียโหแพลนซวย เดี๋ยวเสียโหทีนี้อ่ะโห มณี อ่ะดีนี่เตือนไล่ตาบ่เลยไอ้มะยุบี้เลวาเลยมีผุดได้เตือนน่ะสรุปเสียดีบုံยี้ผู้เสียเนเนอายุอาชีอายุอยู่ล่ะชีพี่อายุอยู่ล่ะดูแล้วดีโลบ่มีกินน่ะเว้ยดิยังบุเนี่ยพอเว้ยกั่วว่าเราดีบုံนี่กูต้องไปต้องใส่ยีป่ะมั้ยเองอ่ะชีมาอายุจะเสร็จๆชีอาชีไอ้ดีบုံนี่เสียยีไล่ โอ้มันนี่หัวจ้องเนี่ยปုံนี้ได้เต็มไปบ่าวมั้ยเนาะอะนี่เนี่ยเส้นๆย้ายตาบ่ดีมาดีมาหัวนี่เสียประมาณนั้นรูสนี่เนี่ยเหลมหมอนี่เนี่ยประมาณนั้นรูสเนี่ยดีหน้านี่มาเนเน่นี่คุณน่ะออเปร่าจ้ะเลยเนเน่นี่ปั้นสีอย่างบ่เนเน่ยังตั้นมาโซโลมีมาแล้วแท้อีเด้อ ตัวดิโลสาดอกกูสาดในဖြစ်တယ်ဒီလေဆိုတော့အဲ့လိန်မော်တို့အဝါတို့အနီရောကစားတော့ကိုစားနေဖြစ်တည်တဲ့အကြောင်းတွေပဲအဲ့အကြောင်းတွေအဓိကစားတော့တွေမှာကြည့်လိုက်အဲ့အကြောင်းအဓိကပဲအဲ့ဒီမှာမှာပို့ပြီးတော့ဟိုအာယုံမှာပို့ပြီးတော့ဘာဖြစ်လာအောင် ဒီအဲ့ဝါထဲမှာဒီလိုလိန်မော်တွေဝါထဲမှာမှာနော်ဟိုဝါလေးတွေ
you don't say needy. Yeah, but so he rather to me that you didn't say down it, Ali. Think you are Jarama. Need the name of Jarama, Wawa, they need, but you look at me, the guy leading the Pajan or Lubia. No, you don't do you are. Data, Vimaja, Gudima, Yadi, Wali Jarada, go on it, or get me an orange there or it. Walina Yorada. Not Roos and Nelly. You beat my doodle it at him. Oh, Obraja, a yonder old Luinelli. Pamene roots ka jara dua nene le pu jin ke ke ye bi dua ya mu mi go le ที่ไปพี่เนี่ยยืนตัวอ่ะแล้วทีนี้มาอเมียงจาเลยมาดิบ่มาดิบ่มาจาตัวดิอาจารย์ว่าดิแต่ทีนี้กลุ่มไลฟ์พอยต์อ่ะตะบาว่าไม่จาหรอกที่พวกมาตัวกลุ่มนี้อ่ะมาอูที่พวกมาจามีอย่างนั้นแฮปปี้แล้ว Oh, a lame pound, do I do that along the board? Daddy, let's hear a pound year out, you know. My feet on my daddy, a lame pound, it is. Among Lady Pian Nina Lida, Lida, Biro Mapian Doa. No, no, get you out of a Bumala. A Bumala, yeah. A Bumala, yeah, put on same with that. No, Lydia, did you fix it? Yeah, no. But you can't have you there or Nelly cut, old 90 Jero Yara, for me to ตาไต่ชาวไลน์เทดาเลยทุกคนเอ๊ะไลน์เทดาเลยทุกคนเอาได้เสียโอเคเอออะไรเสียแล้วไม่ได้ไหนนะกีตาร์เนี่ยตลอดเลยจูดาจีเนี่ยเลยเสียอ๋อเอ๊ะมาอะกูกูกูรีคอร์ดิ้งเนี่ยเราไม่ทูบเอาเปลี่ยนเต็มไปบ้างโอเคป่ะเสีย แต่ลาออกมาว่าเนี่ยเช็คเข้ามามงยามงยามาท่านนึงกูลายืดเดียวเอาเสียลาแกบ่เนี่ยจะขี้ตั้วล่ะว่าล่ะป่ะอะไรไม่ขี้ตั้วให้หาลัวล่ะเอาเสียดูๆเว้ยเสียเข้ามาตั้วออกมาเข้ามาที่เรียนอยู่ป่ะตั้ว ဒီမှာเนาะအမောင်ဝါလေးတွေအမောင်ဆုံးလေးခက်စီးခက်ပြည့်နေနေပေါ့နော်အမောင်ဝါလေးခုနမိတူးတဲ့ဟာလေးမှမှသူကအရင်အဲ့အရင်ထဲမှမှအရင်ဆုံးလေးတွေပေါ့နော်အဲ့လိုလေးတူရတယ်ပေါ့ တခါလေးအမေးတင်လိုက်တာမဟုတ်ဘူးနော် เสียยีได้ปုံเนี่ยมาญาติทวาภิญอเมไม่ต้องเนาะอนักกูเลยอนักก็บ่าวซอไม่รู้ไอ้หลุตัวเนี่ยเนาะต้องนะทีนี้มาเนี่ยอนักกูต้องอ่ะจริงๆมาทีนี้ยังไม่บอกอนักกูอ่ะไม่รู้ว่าไปต้องอย่างตัวอันนี้ฉิเลยญาติเราเสียเต็มว่าฉิมาแท้เต็มเก็บอยู่อ่ะต้องเอาหลุเปล่าเราไม่รู้ต้องได้พูดหลุ
ဒီလိုပုံဒီမှာမလိုအပ်ဘူးအနက်တွေပါပဲဒီမှာရောင်မှုမိကျွမ်းတာတွေကတော့ဆရာတို့အနက်မဟုတ်ဘူးခုနကနက်ပြလေးနဲ့ဟိုသွားလို့ဆိုရတယ်ဒီမှာဟိုဟာလေး ไลน์เทนนั่นแหละนี่ล่ะสอรี่นะไอ้เนาะดีหน้านี้มาอวะนี่เนี่ยจ้ะหน้านี้มาตัวนี้ดีมาอวะดีมาอฉ่ายนี่ดิ ตอนนี้ดิจริงๆดีมา ချို့နေရာလေးမှာကြာလဲဒီလိုဒီသေးဟွာလေးတွေပေါ့နော်အသေးစိတ်လေးတွေပြင်ပြောင်းရေးပေးရတယ်နေရာတိုင်းတော့မဟုတ်ဘူးဟုတ်ကဲ့ဒါဒီလိုဟိုပညာသင်နေဆိုတာကတော့ဒီလိုပေါ့နှစ်ခုရှိတာပေါ့လေပုံဒီလိုဆရာတို့ကဒီလို ဒီလိုပညာပိုင်းဆိုင်မှာတညာသိပေါ့တညာတော့အမှတ်တညာပေါ့လေကိုသိတာတဲ့ဟိုဆရာဒီလိုရေးပြဒီလိုရေးတယ်ဟိုဆရာတို့လည်းတဲ့ဆရာတွေကဒီလိုရေးပြခဲ့တာဒါပေမဲ့ဒီမှာအဲ့ဒီမှာအဲ့ဆရာတွေဟိုရေးပြတာတွေအခြေခံပြီးကိုယ့်ဟာကိုယ်ဒီမှာပညာသိပေါ့လေဩော်ဒါမှာတော့ကိုယ့်ဟာကိုတွတ်ဆပြီးဒီလိုအတိတွေကလည်းလိုတယ်နော်ဟိုဆရာသင်ပေးတဲ့အပေါ်မှာကိုယ့်ဟာကိုထိုးထွင်းသိမြင်တဲ့
ဒီ ဖိုင် ကြီးတော့ကောင်းရင်ဆရာ မနေ့ တင်ပေးလိုက်မယ်လေနော် အခုည တင်လို့ရအောင် တင်ပေးလို့ အခုတိုင်းဆိုတော့မစိုးပါဘူး recording နေ ပထမ ပိုင်းနဲ့ ဒုတိယ Okay ပါဆရာ ရမ်းချိန်နေ မစိုးပါဘူး ကောင်းပါလို့ သူကအဲ့ဟို အမဲလေးတွေ ပြောင်းဖို့ဒီ မီးတူးတာလေး မတင်ခင် သူ့မှာကြီးတဲ့ အဲ့ဟွာလေးတွေ အရင် တင်ရတာပေါ့နော် အဲ့ဒါကိုကအရင်တွေ့ရတာ ဒီထူတာကြီးတင်ပြီးမှအရင်တင်ပြီးမှနောက်ဟိုလေးကြာပြန်တင်လို့ချင်းတိတ်အဆင်မပြေဘူးမလှဘူးအရင်ပုံနေမဲပြီးတော့ရေးနေကြားထဲမှာဗီဒီယိုဖိုင်မတင်ပြတာတော့ကြာပါ ဒီမှာမိကျူးတာလေးတော့ရှိပထမသိခတ်ပါပါနဲ့နော်နားပြောရနော်ဒီပကြီးမာကဒီ optical illusion ဆိုတာပေါ့နော်အမြင်ပိုင်းဆိုင်ရာမှာတကယ်လို့ထင်အောင်လောင်ကွာနော်အမြင်ပိုင်းဆိုင်ရာတနည်းအားဖြင့်လှည့်စားတာပေါ့ အဲ့အဲ့အရာတွေကိုကဒီအတတ်ပညာနဲ့ခုန optical illusion ဖြစ်အောင်လုပ်ရတာ။ဟုတ်ဒီနားမှာတော့ဘာပေါ်တော့ဒီ
ไอ้ตัวเดี๋ยวมาเอาไปเนาะดีมาแล้วดีกว่าไอ้ตัวดีมาแล้วดีกว่ามาเจ้ามือเย่ว่าลีดีก้าเดี๋ยวมาจะช่วยเนี่ยลีดีมาปวดอะไรปวด เดี๋ยวดีมาดีเอฟพูดก่อนนะดีเอฟพูมาดีกว่าพูมาอะไรก็รู้มาแก้ที่มีออเรนจ์แก้ที่มีเยลโล่ที่มาปุ่งนี่เนี่ยปุ่งอย่างนี้ได้เลยนะอาจจะเอาวาแบบนี้นะที่มาเอาป้าบาลีบอกดูว่าโอ้ยยิ่งที่นี่มันเกี่ยว มาดีเจ้ามือดีกายจ่าเลยแต่เอาแรงเอาแรงแล้วก็ถ้าเสียเจ้าหนี้ไปเก่าเท่าไอ้ตีได้จีรมหูเจ้ามือไล่นี่มาเจ้าที่พระเจ้าตัวอันนี้เนี่ยเนี่ยป่ะ ก็มาเรามาเต็มมาเปล่าเราสวยปฏิมาวาลีนี่เนี่ยดิข้าป้าบาลีพอแล้วตัวเด็กจริงยังเทนเทนไม่หู เรื่องเงินเราเนี่ยเจ้ามือเจ้ามาตัวจะไปมันเสียบยาบ่เนี่ยเจ้ามือจะไปจะพูดตัวตรงไปตรงไม่ดีไปเนี่ยเปล่าไปนานเลยตัวพี่ชายไปนี่จะงาบยาบ่เลยทีนี้ดีตัวจะพูดอะไรโมเวซานไหนนี่ผมว่าหรือว่าเสียบยาสังงาบยาอะไรขนาดนั้นไปนี่ดีเยอะนะเจ้ามัน โอ้ที่บ้านที่ดีๆตัวงาบยาอะไรอย่างเงี้ยไอ้ตัวที่มาที่เบจ้าเราตัวที่มาคุณอาปามันเนี่ยรู้สิเนี่ยตัวนี้เนี่ยมีเกณฑ์เนี่ยอย่างนี้ป่าวนะมีอย่างนี้ป่าว The rules made on it, but many rules in the back wall, but many are young. Rules made on it, the boy that don't even forget the girl, but young child and a young one. She did what I'm at work. Yelp, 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 yelp
ဒီအကြောင်းမလွတ်အောင်ပြန်ထိန်းတာပါလေ။နောက်ပိုင်းထုတ်တယ်ပါ။အဲ့တော့ဟိုအဲရူးစ်ဝယ်မယ်ဆိုရင်တော့အဲ့လိုပေါ့။ပမ်နန့်ရူးစ်ကပိုကောင်းတယ်။ခုနကလိုပေါ့။ချားချားဟွာရောင်နေတဲ့ချီတယ်မှာရူးစ်အော်ပရာလို့ပါလို့။ရူးစ်နဲ့အော်ပရာနဲ့ဟွာလောက်တာ။ ไอ้มยันมาတော့ไอ้ဟိုဟာไอ้ไดซาเซอร์ปัดเปิดတော့ไดซาเซอร์တိုင်းမထွက်လာမြင်အတန်တွက်ရတော့ဆရာတိတ်တော့မထွက်တယ်ไอ้ไอ้มยันရအောင်တော့ကြိုက်တယ်มยันเนี่ยအကြောင်းရင်းရင်းနဲ့ရေးလို့ကောင်းတယ်သမော့ကနည်းနည်းလေးဖြော့တယ်ဆရာပြောတော့ရအောင်လဲဝေရခက်တယ်ဆရာ ဟုတ်တယ်ဟုတ်တယ်ဆရာတို့ဒီမှာနည်းနည်းခက်တယ်ဆရာလဲအခုဟိုကဟိုအတီးတယောက်ကထိုင်းသွားမယ်ဆရာတဲ့ပါအာတစ်ကလာအဲ့ရောင်လေး၅ရောင်လောက်တော့ဝယ်ခဲ့လို့ဆရာလိုချင်တဲ့အရောင်လေးအဲ့ဒါအပြာရောင်ပြန်ရောရောတုံးနေရတယ်ပါပယ်တို့ဝိုင်းလဲတော့အနီဘက်ခြံမဲ့သွားမယ်အပြာဘက်ခြံမဖောက်ဘူး ဟုတ်တယ်ဟုတ်တယ်အကြောင်းအဲ့အရေးကြီးတယ်ရေးသေးမှာပူအရေးကြီးတယ်အကြောင်းဆရာပြောတဲ့အဲ့ဒီ move off ဒါဟိုခရမ်းလေးနည်းနည်းဖြောတဲ့ဟာလေးဟိုဟာမှာဟိုဘင်းကြီးကောင်ကစပစ်ဆိုင်မှာရောင်းနေဆရာဟိုအဲ့ဒီဝင်းစာနဲ့ညူဝင်းစာညူတော့ကော့မန်ကော့မန်ခုနှစ်ထောင်500လေးဈေးမတက်သေးဘူးသူဆိုင်ရတယ်အော်အေးမကူ ကကကြီးနဲ့ဟိုရွှေချားမှာက600တန်နေကကကြီးမှာ900ရှေ့ရဆရာတသောင်းမဲဆိုပါတော့ဟုတ်ရွှေချားတော့ဟို30တလန်ကကကြီးတဲ့အိမ်ကျော်ကကြတော့900နဲ့ရသေးတယ်ဟုတ်ဒီမှာဒီဟွာလေးတွေနော်အဲ့လိုပေါ့လေနည်းနည်း information လေးတွေ အောင်မြင်ရေးရှိတဲ့ရောင်နဲ့သာရေးတာပေါ့လို့ဆိုတော့ဟုတ်ပါတယ်ဆရာနော်ဒီမှာဒါဒီဒီဒီဟာဒီပြောင်းဖို့ကကြတယ်နဲ့အဝါပဲနည်းနည်းများလीဒီအောက်ပိုင်းကြတော့ဒီဘက်ကြီးအောင်သိမ့်မရှိတဲ့ခါကြ ပြောင်းပြန်သူတို့သူများတွေခက်ခဲတဲ့ကာလကြမှာဆရာမအဲအကြောင်းအကောင်းတွေပါနေတုံးနိုင်ဆရာအရင်ကလည်းဆရာလည်းကော်တမင်ပဲတုံးတာပါဘုရားဟိုအတစ်ကာလာတော့တော်တော်လေးသူ့မိသွား အဲ့ဒီမှာဒီမှာအဝါပေါ့နော်ဒီတက်အကယ်ဒမီရဲ့ဒီမှာအဝါနားဒီမှာရူးစ်လေးနည်းနည်းလေးတဲ့သုံးနည်းနည်းကအဲ့ဒါ3900ရတယ်အဲ့ကော်ဒမီနေ3900နဲ့3400 4000 4500ခု နော်ဒီမှာဒါလေးနဲ့အရင်သူ့ရဲ့အသေးစိတ်လေးတွေမရေးခင်သူ့ရဲ့ပုံကိုအရင်လုံးရတာပေါ့နော်အကြောင်းလေးတွေဖြန့်ရတာလုံးလို့ပေါ့အာမိရမိရတယ်ဆန်းနင်းကိုပြောတော့မနေ့ပြန်ဘောလုံးဝမရှိဘူးဆိုတော့နည်းနည်းတော့အချိန်ကြီးကောင်းပါဘူးဆိုင်နဲ့ဆိုင်နဲ့ဘာမှပြဘောလုံးဝအယူမှုကြီးကြတော့ကိုယ်ဒါမကြည့်ဘူး
ကျွန်တော်ကဘောလုံးပွဲဆို highlight ပဲကြည့်တယ်ဒါမနေ့မိုးလင်းအရသာတစ်ချက်ကြည့်တာအဲ့ဒါကောင်းတယ်လေဝင်သွားတဲ့လုံးတွေပဲကြည့်တာကျွန်တော်ငယ်တော့ဒီနေ့အတိုင်းဘောလုံးပွဲဆိုအောင်ဆောင်ခွင့်မှာတွားကြည့်အများကြီးတော့မဟုတ်ပါဘူးလင်းကားကတော့ကြည့်ဘူး ဒီမှာကြာတော့သူကမီးနဲ့အရင်ပေါင်ဖြစ်တော့ဒါဟိုဘက်ဒီဘက်ပြန်လှည့်တာတော့ဒီဗီဒီယိုကတော့3မိုင်းလောက်တင်ပေးရမှာနော်အပီးအပီးတီတော့ ဒီကမှာဒီဘက်မှာတော်တော်လေးတော့ဒီမှာမီးတူးတာလေးနော်ပြီးရေခတ်ကျဲကျဲလေးနဲ့ပမာရင်လုံးနော်ပြီးတော့မှဒီမှာဟိုဆရာဟိုပဇွန်စီပြန်ရေးတော့လို့ပဲသူကဒါအတူတည်းရှိတဲ့အလုံးဆိုတော့အလုံးသဘောလည်းကွာပါဖို့လို့နော်တေဝရောကြာအခွက်သဘောအကုန်လုံးခွက်ပြပါဘောနော်သူစာဖင်စင်သဘောလေးတူးတဲ့သဘောလေးဒါတွေလည်းကွာဒီမှာကြာတော့ဟိုဟာလေးနည်းနည်းလေး အဲ့ဒီတော့ဟိုဟာလေးနဲ့ထက်ခါကြရင်အဲ့တော့အသေးစိတ်ကိုကြီးအရင်စကြီးလိုက်အဲ့ဒီသဘောတရားတွေပျောက်သွားအသေးစိတ်ကိုပဲတော့အာမဲတာဟိုမဲတဲ့ခါကျတော့ဟိုတကယ်ဒီသူ့ရဲ့ object ရဲ့သူ့ရဲ့သဘောပေါ့အလင်းမောင်သဘောအဲ့ဒါကြီးကြတော့သူကမပါတော့ဘူးအဲ့တော့တပုံလုံးချုပ်ပြီးမမြင်ဟိုပုံအဲ့လို color blending လုပ်ပြီးအကြောင်းတွေဖြတ်ပြီးတော့တွက်ပြီးမကြီးလို့ပေါ့နော်ဒီပိုင်းကြီးရဲ့ခါကျတော့တပုံလုံးချုပ်ကြီးတဲ့ခါကျတော့အဲ့လိုအရသာဟောပေါ့အဒီအဓိကတစ်ခုလုံးမှာတစ်ခုလုံးရဲ့သူကဆရာတို့ကပုံတပုံမှာသူ့ရဲ့တပုံလုံးတပုံလုံးရဲ့ခြုံငုံနဲ့သူ့ရဲ့ sense ပေါ့လေနော်အဲ့အဲ့ဒါကိုလည်းမိဖို့လိုတယ်တစ်ခုချင်းမှာလည်းမိဖို့လိုသလိုနော်ပုံတပုံလုံးရဲ့အရသာကိုမှလည်းခြုံငုံပြီးတော့ကိုပေးချင်တဲ့အရသာမိဖို့လိုအဲ့နှစ်ခုကိုမျှချင်ရတာ
ဒီမှာဟိုအလေးနဲ့ဒိန်မော်လေးနဲ့အော်ပရာလေးနဲ့နည်းနည်းလေးငါကမီးရဲ့အယောင်ဟတ်တာလေးပေါ့နှစ်ပုံဝဲရကြအောင်ပါပေါ့ဆရာတို့ကဂျာတာတိဆောက်ကြီးဆွဲပြောတော့ဘယ်လိုဂျာတာမလဲတော့ဘာလေးနဲ့ဘယ်လိုအယောင်နဲ့ဘယ်လိုတော့တိဆောက်မလဲနော်ဘယ်လိုအသေးသေးကြီးဆွဲမလဲဒီမှာဘယ်လိုဟိုလည်းအဲ့အချက်လက်တွေကိုကသိဖို့လိုတော့ ပုံပြင်ပြီးတော့တူရင်ပြီးတော့ဆိုလို့ရှိရင်တော့သူကပကြီးဆန်တဲ့ပုံမရနိုင်ဘူးဘယ်အချက်ကထည့်ထည့်ရင်ပကြီးဆန်သေးမလဲပေါ့နော်ဒီနဲ့တူအောင်ကဘာတွေဟာလုပ်ရမလဲဆိုတာလေအသင်သားတွေ့ချရတော့မတူကဒီလိုဟိုပါပေါ့ဒီ ဒီဘက်မှာလည်းလိုပဲဟွာဟွာနော်ဒါကဆရာပုံကိုပုံဟွာဝနာလို့ပေါ့ပုံကာလာတွေအကြောင်းတွေဖြန့်တာပေါ့နော်ဒီပုံဟဲ့ဟလာကိုနေတော့ကြောက်နော်အဲဒါမနေ့ဆက်ရေးပြတော့နော်ဒါနည်းနည်းလေးဒီဟာလေးနည်းနည်းလုံးလိုက်ပြီးရလိုက်ပြန်နိုင်မကြည့်မိတော့မသိဘူး เสียหูไปปลามูเน่นี่ตลอดก้าวนี่ล่ะจ้ะหูไปซ้อมจ้าวมูอ่ะตลอดก้าวนี่เออตีเสร็จนี่เลยบ่อกูเปลี่ยนเฉิงย่าล่ะบ่นี่เฉิงซ่ามาบ่นี่เฉิงเฉิงจ๋าเลยเนาะดีทุกข์อ้อนี่มีแต่มาเนาะไอ้เหรอเออมันแน่ชื่อมั้ยเลยเนาะมันแน่กูอ่ะดีปုံเสร็จยีปะมั้ยเนาะยีเอาล่ะเนาะแต่ได้เลยอะไรไม่ยีเอาแต่ได้ยีไปตัวจี้ได้ตัวเลย ဒီနေ့ပါကြာတော့သူကဒီလိုအလင်းမောင်နဲ့တစ်ပင်ပါကြာမြန်တယ်သူအရောင်နဲ့တုံးနဲ့မိသွားနော်အဲ့တော့ okay ဒီမှာတပိုင်းရလိုက်မယ်နော်နည်းနည်းဆက်ကြီးမယ်နော်နည်းနည်း9နိုင်ကွယ်ပါပါဆရာကျေးဇူးပါ good night ဆရာ